ရှောက်ဝင်တဲ့ကုမ္ပဏီ2024ခုနှစ်ကဝင်လာသည်ကျွန်တော်တို့နေရာမြို့တီတို့အလုံးပင်းလက်ခပါလိမ့်မယ်ကျွန်တော်လောက်ကျော်ပါတီတစ်ခုလည်းမကြမ်းလိုက်ဘူးမြန်မာနိုင်ငံရခိုင်ပြည်နယ်အတွင်းနေထိုင်ကြသောပြည်သူများသည်မြို့ဖလာနေလမ်းများဖြင့်ရေနံစိမ်းထုတ်ယူခြင်းတန့်စင်ခြင်းများလုပ်ဆောင်လာခဲ့သည်မှာရာစုနှစ်ပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်သည်သို့တော်များလွန်ခဲ့သောနှစ်အနည်းငယ်အတွင်
ရှိရသေးသောရေနံနှင့်တဘာဝတန်ငွေတိုက်များအထူးသဖြင့်ရခိုင်ပြည်နယ်အတွင်းရှိရေနံနှင့်တဘာဝတန်ငွေများကိုထုတ်ယူနေခြင်းကြောင့်မြေရုပ်ဖလားရေနံတူဖို့ချင်းလုပ်ငန်းနှင့်စတင်အားပြိုင်ပြီးနောက်ဆက်ဟန်တာခြင်းများကိုဖြစ်စေသည်။ရံပြေးကျွန်းပေါ်ရှိတရုတ်ရေနံတူးလုပ်ငန်းများကမြေအောက်မိုင်းခွဲခြင်းဒေသခံရေနံတွင်းများနှင့်လယ်မြေများသိမ်းယူခြင်း ကောက်ပဲတင်းနံများဖြစ်စီရခြင်းနှင့်ရေလမ်းကြောင်းများညဉ့်ညမ်းစေခြင်းစသည့်လုပ်ငန်းများကိုဒေသခံပြည်သူများ၏တင်ကြိုသဘောထားယူခြင်းပင်မရှိလှုပ်ဆောင်ခဲ့သည်။လုပ်ငန်းများဆောင်ရွက်ရန်ဆုံးဖြတ်ချက်ချခြင်းများတွင်ကြေးရွာသားများ၌ပါဝင်နိုင်ခွင့်အခွင့်အလမ်းမရှိသလိုရော့ကျေးရရှိမိနီလန်းလည်းမရှိပေ။အခုကအဲ့ဒီဟာတွေကအကုန်လုံးကတို့ကစီပေါ်ရေးသမားနဲ့ဒေသခံအာဏာပိုင်နဲ့ပေါင်းပြီးတော့သူတို့သိမ်းနေမြေတွေကိုသိမ်းလိုက်တော့အဲ့ဒီနေရာကိုဘယ်သူမှဝင်ခွင့်မရှိတော့ဘူး။